လာပါအခုဒီနေ့ပြောပြမယ့်ဟာဒီ clip studio မှာပေါ့နော်တချို့တချို့တွေတော်တော်လေးမားတဲ့ကြတဲ့ကိစ္စပါလဲဆိုတော့အာ 3D model တွေတောင်းထားတယ်ဒီမှာဆိုလို့ရှိရင်အခု clip studio မှာ 3D model တောင်းထားတာပေါ့နော်ဒီဘေးက layer မှာကြည့်လို့ရှိရင်တည်တာပါတယ်အဲပြီးတော့လို့ရှိရင်ဒီ clip studio မှာပဲအခုပါတောင်းထားအောင်လဲဆိုတော့ဒီ ruler တွေတောင်းထားတာပေါ့နော် symmetrical ruler တွေပုံဆွဲတဲ့အခါကြလို့ရှိရင်ဒီလိုနှစ်ဖက်မြင်ရတဲ့ကိစ္စတွေ16ဖက်မြင်ရတဲ့ကိစ္စတွေပေါ့နော်အဲ့လိုမျိုးတွေတောင်းထားတဲ့ဟာမျိုးတွေရှိမယ် MP တော့လို့ရှိရင်ဒီ clip studio မှာပဲ vector layer တောင်းထားရရှိမှာပေါ့နော် vector layer ဆိုတာကတော့ဟိုပြန်ပြင်လို့ရတဲ့ layer တွေကိုကိုယ်က vector layer ခေါ်တာပေါ့ဆိုတော့အဲ့လိုပုံစံမျိုးတွေတောင်းထားရတယ် and တောင်းထားပြီးတဲ့ခါကျတော့ကိုက save တယ်ပေါ့နော် save တယ်ဆိုလို့ရှိရင်ကိုတို့ဒီ file တွေကနေ save အဲကိုတို့မှာဆိုလို့ရှိရင်ထားပါတော့ save as ဘာနဲ့သွား save လိုက်လဲဆိုတော့ကိုတို့ဒီ photoshop နဲ့သွား save တဲ့သူတွေရှိတယ်တချို့ကကျတော့save လိုက်တယ်နောက်ကို new နာမည်လေးပေးလိုက်မယ်ခဏလေးနံပါတ်1မှတ်ထားပါတော့ကို save လိုက်တယ်เนาะ photoshop နဲ့ save လိုက်ပြီးတော့ကိုဒီမှာအဲနောက်တစ်ခုထပ်ပြီးတော့ save မယ်เนาะတခါရင်နဲ့အကုန်လုံးပြအောင်1ဆိုပြီးတော့ကို save တယ်เนาะနောက်တစ်ခုကျတော့ jpeg နဲ့ကို save လိုက်တယ် save ဆိုပါเนาะဒါဆို jpeg နဲ့ save တာဖြစ်သွားတယ်အပြီးတော့လို့ရှိရင်ကိုနောက်တစ်ခုကျတော့ထပ် save အောင်မယ်ဘာနဲ့လဲဆိုတော့ clip studio format နဲ့ save တယ်ဆိုဒီ3ခုမှာဘာတွေကွာတော့လဲဆိုတာကိုပြပါမယ်အခုဒီမှာ file open ပြန်လုပ်မှာเนาะအခု photoshop နဲ့ save တာနဲ့အရင်စပွင့်တယ် open လုပ်လိုက်တယ်ဒါဆိုလို့ရှိရင်ပွင့်လာတယ်ပြီးမှဆိုလို့ရှိရင်လည်းသူ့ရဲ့ layer တွေမြင်နေရတယ်เนาะသူကလည်းသူလုပ်ခဲ့တဲ့ layer တွေအပြီးတော့လို့ရှိရင်အခုဒီမှာထပ်ပြီးတော့ save ခဲ့တယ်နောက်တစ်ခုထပ်ပွင့်မယ်ဘာလဲဆိုတော့ဒီ clip studio format နဲ့ဟာเนาะကိုပွင့်လိုက်တယ်ဒါဆိုလို့ရှိရင်ဘာတွေပါလာအောင်လဲဆိုတော့သူကပြန်မှလည်းတူတူပဲခုနလိုမျိုးပဲ layer တွေနဲ့ဒါပေမဲ့သူ့မှာကျတော့ထူးခြားတာတကော layer ရဲ့ type လေးတွေရှိနေတော့မှာเนาะ vector ဆို vector layer ruler ဆို ruler layer 3d ဆို 3d layer ဖြစ်တယ်အဲနောက်တစ်ခုအခုထပ်ဖွင့်အောင်မှာအဲ့မှာကျတော့ jpeg ဆိုတဲ့ဟာလေးအဲ့ဒီမှာကျတော့ဘာ information မှမရှိတော့ layer တစ်ခုပဲရှိနေတယ်အဲ့တော့အရေးကြီးတာကကိုကပုံဆွဲတယ်ဒီ 3d layer လေးတုံးလိုက်တယ်ပုံဆွဲနေတယ်လောက်ဆရာရှိလို့တခြားလောက်ဆရာရှိလို့တနည်းအားသွားရပဲထားပါတော့เนาะ file save ထားခဲ့ရမှာဆိုလို့ရှင်အရေးကြီးဆုံးကကိုပြန်သုံးမယ်ကိုပြန်သုံးမှုရည်ရွယ်ထားရဆိုလို့ရှင် clip studio format နဲ့ပဲ save ရမယ်။ဘာကြောင့်လဲဆိုတော့သူ့ software ထဲမှာဖန်တီးရဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ function တွေအပြည့်အဝပြန်လို့ခြင်းနဲ့ဆိုလို့ရှင်အခုဆိုလို့ရှင်ဒီမှာ clip studio နဲ့ save တဲ့ဟာဒီ 3D model ကိုပြန်သုံးလို့ရတယ်။ပြီးတော့လို့ရှင် symmetrical ruler နဲ့ဆွဲထားတဲ့နေရာမှာလည်းကို symmetrical ruler ရဲ့ functionality အကုန်ပြန်သုံးလို့ရတယ်။and vector layer ဆိုလို့ရှိရင်လည်း vector layer ရဲ့ function တွေအကုန်ပြန်သုံးလို့ရတယ်။အဲဒါပေမဲ့ဒီဘက်က photoshop နဲ့ save ထားတဲ့ဟာမှာ layer တွေအကုန်ပေါ်တာမှန်ပေမဲ့ဒီမှာဆိုလို့ရှိရင်ဒီ layer ဒီပုံစံပြောင်းသွားတယ်။ဘာပုံစံပြောင်းသွားလဲဆိုတော့ UU raster layer ဖြစ်သွားတယ်။အခုဘာမှရွှေ့လို့မရတော့အခုဒီမှာအခုရွှေ့နေတယ်ဘာမှဖြစ်မလား။အဲဒီဘက်က clip မှာကျတော့အခုအိုက်နာသွားတယ်ရွှေ့တယ်ဆိုလို့ရှိရင်အခုလိုချင်တဲ့ပုံစံမျိုးလုံးလို့ရတယ်။ဆိုတော့ဒါဒီအရေးကြီးပါတယ်တချို့ကျတော့လည်းတေချာကာကနာနာလောက်ပြီးတော့မှပဲမှားပြီး save မိတဲ့ကိစ္စတွေဒါခဏခဏကြုံရလိမ့်မယ်เนาะဒါလေးတစ်ချက်အရေးကြီးနဲ့သိထားဖို့လိုပါတယ်ဒါကြောင့်မလို့ကိုဒီဒီအကြောင်းအရာတစ်ခုပြန်သုံးဖို့စဉ်းစားရတယ်ဆိုလို့ရှိရင်တော့ clip studio format နဲ့ save ပေးပါအဲအလုံးပြီးသွားပြီဟိုထားပါတော့เนาะ internet online ပေါ်မှာတင်ခြင်းနဲ့ဆိုလို့ရှိရင် jpeg နဲ့ save အဲဒါမှမဟုတ်ဘဲနဲ့ photoshop မှာထပ်ပြီးတော့ပြင်ခြင်းသေးတယ်ဆိုလို့ရှိရင်တော့ photoshop နဲ့ save ပေါ့เนาะအဲအမြင်တော့clip studio ရဲ့ backup file လေးတခုတော့တင်ထားစီလိုပါတယ်အားလုံးပဲအထောက်ပံ့ဖြစ်မယ်လို့ယူဆပါတယ်ကျေးဇူးများတင်ပါတယ်